ကမ္ဘာအဆွန်ဇာယာဆုံးကယ်ဆယ်မှုတွေကတစ်ခုဖြစ်တဲ့ထိုင်းကျောင်းသားအဖွဲ့ကယ်ဆယ်မှုဖြစ်စဉ်ကိုရုပ်ရှင်ရိုက်ကူးဖို့ထမ်လွန်ကူရှိရာတောင်ချေကိုဖော်လီဘော့အဖွဲ့သားတွေရောက်ရှိနေတယ်လို့သိရပါတယ်။ထိုင်းနိုင်ငံမြောက်ပိုင်းချင်းရိုင်ခရိုင်ရှိထမ်လွန်ကူထဲမှာနှစ်ပတ်ကြာပိတ်မိနေတဲ့တော်ဝက်အမည်ရှိထိုင်းကျောင်းသားဘောလုံးအသင်းမှလူငယ်ဘောလုံးသမား12ဦးနဲ့သူတို့ရဲ့အသက်25နှစ်အရွယ်နီးပါးဖြစ်သူတို့ကိုခေရခဲစေကဲထုံနိုင်ငံရဲ့ဖြစ်ရနဲ့ပတ်သက်ပြီးရုပ်ရှင်ရိုက်ကူးထုတ်လုပ်ဖို့အမေရိကန်ပရိုဂျူဆာ2ဦးကပြင်ဆင်နေကြတာဖြစ်ပါတယ်။နာမည်ကြီးသရုပ်ဆောင်တွေနဲ့ဒီကားကိုအရေးပါတဲ့ Hollywood ရုပ်ရှင်တကားလို့အမြင်မိတယ်လို့ Pure Flix ရုပ်ရှင်ထုတ်လုပ်ရေးကုမ္ပဏီရဲ့ Managing Partner Michael Scott ကချင်းရိုင်မှာပြောကြားခဲ့ပါတယ်။လက်ရှိမှာ Scott နဲ့တွဲဖက် Producer Adam Smith တို့က Tamlin ကိုရှိရာတစ်ပိုင်းမှာ Interview မေးမြန်းမှုတွေပြုလုပ်နေပြီးဇာညွှန်းရေးဆရာတဦးကိုခေါ်ယူဖို့နဲ့ထိုင်းကျောက်သားအဖွဲ့ကိုကဲထုတ်ရာမှာပါဝင်ခဲ့တဲ့နိုင်ငံခြားရင်ငုတ်သမားတွေနဲ့ထိုင်းရေတပ် Navy SEAL အဖွဲ့မှအဓိက Key Player တွေကလေးတွေရဲ့မိသားစုဝင်တွေကို Interview လုပ်နိုင်မှုပြင်ဆင်နေတယ်လို့သိရပါတယ်။အခုလိုထိလဲရှာလဲအခြေအနေမျိုးမှာဒီလိုပြင်ဆင်နေမှုတွေကဂယုမဆိုင်ရာကြာတယ်လို့ဖြစ်နေမလားဆိုတာနဲ့ပတ်သက်လို့တော့ Twitter Producer Smith ကအခြားထုတ်လုပ်ရေးတွေလည်းရောက်လာကြတော့မှဆိုတော့ကျွန်တော်တို့ဘက်ကမြန်မြန်လှုပ်ရှားရမယ်လို့ပြောခဲ့ပါတယ်။ထိုင်းမျိုးသမီးနဲ့လက်ထပ်ထားပြီးထိုင်းနိုင်ငံမှာတစ်နှစ်ကို3လလောက်နေလေ့ရှိတဲ့ Mr. Scott ကတော့သူတို့ဘက်ကလူတွေကိုအင်တာဗျူးတဲ့နေရာမှာအတင်းအကျပ်လုပ်မှာမဟုတ်ဘူးလို့လည်းဆိုပါတယ်။ Pure Flix ဟာ American Scott Jail မျိုးနဲ့ Los Angeles မျိုးတွေမှာအခြေစိုက်တဲ့ရုပ်ရှင်ထုတ်လုပ်ဖြန့်ချီရေးကုမ္ပဏီတစ်ခုဖြစ်ပြီးထိုင်းကျောင်းသားအဖွဲ့ကိုတွေ့ရှိခဲ့တဲ့ပြည်တယ်ရင်ငုတ်သမား2ဦးအကြောင်းကိုအသားပေးရိုက်ကူးမဲ့ဒီဇယ်လန်ဟာ Pure Flix အတွက်တော့အကောင်းဆုံးရုပ်ရှင်ဖြစ်လိမ့်မယ်လို့ယုံကြည်ကြောင်း Producer Smith ကပြောပါတယ်။